ဒီနယ်လို့ကိုချက်တံပြူဂါလင်းနဲ့ဒါတမျိုးတီးကိုဒီလိုစိန်ထားတဲ့တပတ်ပေါ့နော်ဣသွားအောင်ကျွန်တော်ပူလာပြီဆိုရင်ပူလာပြီဆိုရင်စီခဲ့မယ်ဒါစီမြများထည့်ရမယ်နော်ညာလာကြောလေးညင်းနဲ့နက်နက်ပွင့်နေနော်ထည့်ပြီးကြောမယ်ဒါလည်းရက်ဆက်ထုတ်မယ်အင်းဒီလောင်းကိုဖြဲ့မယ်နော်ဒီအမေကိုဆက်လို့ရပြီ။အမေကိုဆက်။ဒီလိုတားနေတဲ့ကားကိုခမရတာလည်းဒီကအမေနည်းနည်းပေါ့။ခမနည်းတစ်ချက်။ခမကျွန်တော်ဆက်တယ်နည်းနည်းတစ်ချက်နဲ့ဆက်တာ။ခမကျွန်တော်ရပြီ။အားလုံးသမသွားပြီ။ရပြီ။ရပြီနော်။